အားလုံးပဲမင်္ဂလာပါကျွန်တော်ဆက်ပဲဖြစ်ပါတယ်ဒီဗီဒီယိုထဲမှာကတော့ဒီ free ရှိမယ်ဒီ Julian ရဲ့ skin အသစ်ပြီးသွားရင်တော့လေလာတို့ရဲ့ skin အသစ်နဲ့နောက်ထပ်ပြီးသွားမှပြောရမယ်ဆိုရင်တော့ဒီ rebrand လုပ်လိုက်တဲ့ဒီ Ulus ရဲ့ဒီ hero ပေါ့နော်သူ့အကြောင်းအပါအဝင်မှာ new hero ဒီ Obsidian တို့ရဲ့ဒီ in-game skill effect တွေသူ့အကြောင်းတွေကိုပြောပြပေးသွားမှာပါဒီဗီဒီယိုကတော့ Red Mountain ကနေယူထားတာဖြစ်တဲ့အတွက်ဒါသူ့ရဲ့အငွေ့သက်တွေကတော့ပါနေမှာပဲဒါကြောင့်မလို့ဒီ Red Mountain ကိုကျွန်တော်အနေနဲ့ဒီ credit ပေးပါတယ်ဒီတော့ဒီဗီဒီယိုထဲမှာကတော့အားလုံးသိစေချင်တဲ့သဘောနဲ့ပဲကျွန်တော်တင်ပြပေးမှာဖြစ်ပါတယ်ဖော်ပြပေးမှာပေါ့နော်ဒီတော့ဒီ new hero of Obsidian ဟာဆိုရင်တော့သူက Abyss hero တကောင်ဖြစ်တယ်သူက Moscow ဒီပြီးတော့ဒီ Daro ရဲ့ skin hero တွေလိုမျိုးပဲပေါ့နော်ဒီ Abyss skin တကောင် hero တကောင်ဖြစ်တယ်ဒီတော့ဒါသူ့ရဲ့ဒီ business attack ကတော့ဒီတိုင်းပြစ်တာဖြစ်တယ်များနေပေါ့နော်မီရလို့ဘာလို့ပဲပြစ်တာဖြစ်တယ်အဲဒီတော့ဒီပြစ်တဲ့အခါမှာလည်းနည်းနည်းပိုပြီးမြန်အောင်ဒီခြေထောက်လေးကိုစမ်းပြီးတော့ပြစ်တဲ့အခါမှာကြာရင်ပိုပြီးမြန်သွားပါတော့တော်တော်လေးလက်မိုက်တယ်လို့ပြောလို့ရပါတယ်ဒီကောင်ကတော့ Massman hero တစ်ခုပါနောက်ခုနေရတာ scale 1ပါ scale 1ကတော့ဒီscale 1ကတစ်မျိုးပဲပေါ့နော် scale 1ကတစ်မျိုးပဲဒီရေစမ်းရှင်ရဲ့ဒီ scale 2နဲ့အောင်ဆင်တယ်ပေါ့နော်ရေစမ်းရှင်ရဲ့ scale 2တို့နဲ့အောင်ဆင်ပါတယ်scale 2ကဆိုရင်တော့ဒါပြီးတာပေါ့နော် scale 2ကတော့ဒါပြီးတဲ့နေရာမှာသုံးပါတယ်ဒါမှမဟုတ်ဒီ enemy ကိုဝင်တိုက်တာတော့ဘာလို့အဲ့လိုမျိုးသုံးလို့ရပါတယ်ဒါပေမဲ့သူ့ရဲ့နောက်မှာရှိတဲ့ effect လေးကတော့တော်တော်လေးမှလာရပါတော့ကျန်ခဲ့တဲ့အငွေ့သက် effect လေးဒါကတော့ ultimate ပါ ultimate ကတော့ဒါအဝိုင်းပေါ့နော်အဝိုင်းဖြစ်ပြီးတော့မှလိုက်ပြီးတော့အဲ့အကွင်းထဲမှာရှိတဲ့ enemy တွေအကုန်လုံးကိုဆွဲထားလို့ရတယ်ဆွဲပြီးတော့မှလိုက်ပတ်သွားပြီးတော့မှအဲ့မှာလိုက်ပြီးတော့ပြည့်လို့ရပါတော့ business အထက်နဲ့ပေါင်းသုံးပြီးတော့ပေါ့နော်ပြည့်လို့ရပါတယ်ဒါကတော့ဒီ mass band တို့ရဲ့ထုံးစံအတိုင်းပဲဒီဘယ်လိုပြောမလဲဒီ experience နဲ့ပေါင်းပြီးတော့သုံးမှဆိုတော့တော်တော်လေးမှမိုက်မယ်လို့ထင်ပါတယ်မိုက်လိမ့်မယ်ပေါ့နော်ဒါကြောင့်မလို့ဒီ new hero ဒီ Obsidian ကိုလည်းအားလုံးသဘောကျကြလိမ့်မယ်လို့ထင်ပါတယ်ဒီ hero ကတော့ Abyss ဒီ hero တစ်ကောင်ဖြစ်တဲ့ Abyss hero တစ်ကောင်ဖြစ်တဲ့အတွက်သူ့အနေနဲ့နောက်ထပ်တွေ့မှာ skin ကတော့လုံးဝ share လွှင့်တဲ့ပုံစံမျိုးနဲ့ထွက်လာလိမ့်မယ်လို့တော့ထင်ပါတယ်မျှော်လင့်မိပါတယ်ဒီဟာကတော့ season 30h လောက်မှရောက်လာလိမ့်မယ်ပေါ့နော်လက်ရှိမှာတော့37မှာဆိုရင်ဒီ new hero တစ်ခုဖြစ်တဲ့ဒီ C Chan ရဲ့ new hero ကလည်းလာမှာဆိုတော့ပေါ့နော်ဒီတော့ဒီတစ်ခုကတော့ဒါ Ulus ရဲ့ဒီ rebrand လုပ်လိုက်တဲ့ဟာပေါ့နော်ဒီ Ulus ရဲ့ rebrand လုပ်လိုက်တဲ့ဟာဆိုရင်တော့ဒါကျန်တာကတော့တိတ်ပြီးတော့မပြောင်းလဲဘူးဆိုပေမဲ့တချို့နေရာလေးတွေကတော့ပြောင်းလဲသွားတာတွေရှိပါတယ်ဒီတော့ဘယ်ဟာတွေပြောင်းလဲလဲဆိုတာတော့ကျွန်တော်တို့အတူတူကြည့်မှသိမှာပေါ့နော်အတူကြည့်မှသိမှာဆိုတော့အဲ့မှာ scale 1မှာဆိုရင်တော့ဒါဆွဲပြီးတော့မှရိုက်တယ်လို့မျိုးပေါ့နော်ကျွန်တော်တို့အရင်တော့ဒီသူ့ scale 1ကဒီတိုင်းလိုက်ပြီးတော့ခုတ်တာလိုက်ပြီးတော့ရိုက်ချတာမျိုးပေါ့နော်အခုကျတော့ဟိုဆွဲလိုက်ပြီးတော့မှခုတ်တယ်လို့ဖြစ်သွားတာပါဒီတော့ဒီကောင်ကတော့နည်းနည်းလေးတော့မိုက်တယ်ပေါ့နော်scale 2ကတော့လည်းဒါထုံးစံအတိုင်းပဲ scale 2ကတော့ဒါပြောင်းလဲမှုကသိပ်ပြီးတော့မရှိဘူးဒီတော့သူ့ရဲ့ ultimate ကိုဆက်ပြီးတော့ကြည့်ရမယ်ပေါ့နော်ဒီတော့သူ့ရဲ့ ultimate ကိုကြည့်ရမယ်ပေါ့နော်သူ့ရဲ့ ultimate ကတော့ဒါဘယ်လိုပြောရမလဲလူကိုဆွဲသွားတဲ့ပုံစံမျိုးပဲဖြစ်ပါတယ်ကြည့်သူသွားတဲ့နေရာတိုင်းကိုအဲ့ဒီ enemy တကောင်ဆိုတကောင်ကိုလိုက်ပြီးတော့ဆွဲသွားပေါ့နော်နည်းနည်းတော့ယူကြောင်တော့ဆန်တယ်ဒီတော့ဒီကောင်ကဘယ်လိုပြောရမလဲ run ဒီ law တွေပါတတ်နေတဲ့အချိန်ဆိုရင်ဒီ hyper ဆွဲသွားတာဖြစ်ဒါမှမဟုတ်ဒီတခုခုပေါ့နော်ဒီဂျားထဲမှာဘက်တယ်ဆိုင်နေလဲ mass မှန်သွားပြီးတော့ဆွဲလိုက်တာဖြစ်ဒီကောင်ကတော့ enemy ကတော့အဲ့လိုနေရာမှာသုံးတာတော့မိုက်တယ်လို့တော့ပြောလို့ရပါတယ်ဒါပေမဲ့နည်းနည်းတော့ယူကြောင်တော့ဆန်ပါတယ်ဒါကြောင့်မို့ဒီ Ulus player တွေနဲ့ကတော့ကြိုက်မကြိုက်တော့မသိဘူးအရင်တော့ဒီကောင်ကြီးက damage ကတော့ထွက်တော့မယ်လို့တော့မထင်ပါဘူးနောက်ခုအနေနဲ့ပြောပြရမယ်ဆိုတော့ဒါတော့ new hero လို့ပြောလို့မရတော့တဲ့Nolan ရဲ့ hero ပေါ့နော်ဒီ Nolan ရဲ့ hero ကတော့အရင်နှစ်တုန်းကတော့ Double 11ဆိုပြီးတော့ထွက်လာခဲ့တာဖြစ်တယ်အခုစီမှာကတော့ဒီ Nisa C ဆိုတဲ့ skin တက်အနေနဲ့ထွက်လာမှာဖြစ်ပါတယ်ဒီ Nisa C လို့ပဲခေါ်ရမှာပေါ့နော်ကျွန်တော်လည်းခေါ်တတ်ဘူးနောက်ဘက်ကဒီကောင်ဒါကသားမှုရဲ့ skin ပါဒါသားမှုရဲ့ skin ဆိုရင်ဒီ Nisa C ဆိုတဲ့ skin အနေနဲ့ပဲထွက်လာမှာဖြစ်ပါတယ်သူကတော့ဒီနှစ်ထဲမှာပေါ့နော်နောက်ခုနေနေရဒါလီလာပါလီလာဆိုရင်လည်းအတူတူပဲဒီ Nisa C ဆိုတဲ့ skin အနေနဲ့ပဲထွက်လာမှာဖြစ်ပါတယ်ဒီတော့ကျွန်တော်အနေနဲ့ဆက်ပြီးပြောရမယ်ဆိုရင်တော့
ဒီ skin တွေကတော့တော်တော်လေးမှမိုက်ပါတယ်ဒါလက်ရှိမှာတော့ဒါလီလာရဲ့ဒီနေသက်စီ skin ကိုဒါစာပေးလောက်ထားပါတော့စာပေးလောက်ထားတာဖြစ်တယ်ဒါဒီစာပေးတဲ့မှာကတော့ဒီနောက်ဆုံးပုံတော့ဒီ confine လိုက်တယ်လို့တော့သိထားရရပါတော့နောက်ဆုံးပုံဆိုအခုနောက်တော့ပြီးသွားခဲ့တဲ့သုံးပုံမြောက်ကိုပြောတာဖြစ်ပါတယ်ဒီပုံတော့မဟုတ်ပါတော့သုံးပုံမြောက်ကိုပြောတာဖြစ်တယ်ဒီလက်ရှိပုံတွေကဆိုရင်တော့ဒါသိပြီးတော့ဒီနေသက်စီနဲ့သိပြီးတော့မကိုက်တယ်လို့ဖြစ်တယ်ကဲဒီတော့ဒါနောက်တစ်ခုအနေနဲ့ကဒါဒီ aspirant skin တစ်ခုဖြစ် hero တစ်ခုဖြစ်တယ်ပေါ့နော် skin အနေနဲ့ထွက်မဲ့ဒီ versa 9ရဲ့ဒီကြောက်တုံးပုံစံဖြစ်တယ်နောက်ခုနေရဒါကတော့နောက်ထပ်အသစ်ထွက်လာမယ်ပေါ့နော်ဒီ aspirant page 4မှာရောက်လာမဲ့ဒါ Ganafia ရဲ့ hero skin ဒီရုပ်ထုတစ်ခုဖြစ်တယ်ပေါ့နော်ဒါနောက်ဆုံးမှဆိုတော့ဒါကတော့ဒါ Julian ရဲ့ skin ပေါ့နော်MCGG skin အနေနဲ့ထွက်လိုက်တယ်သူကဒီတော့ MCGG skin အနေနဲ့ထွက်မှာဆိုတော့ဒီကောင်ကတော့အစိမ်းရအောင်ဒီအရောင်ကတော့အစိမ်းရပြောင်းသွားမှာပဲအရင်တော့အပြာရောင်နဲ့သုံးထားတာပေါ့နော်ကဲနောက်ခုနေရဒါကတော့ bleach skin နေပါဒီ bleach skin နေအနေနဲ့ကတော့အသစ်ထွက်လာမယ်လို့ confirm သွားပါပြီနောက်ခုနေနေအကောင့်တွေ confirm လိုက်တာဖြစ်တဲ့အတွက်နောက်ထပ် emote တွေပါညာတွေကလည်းအသစ်ရောက်ရှိလာပါလိမ့်မယ်ကဲဒီတော့ video လေးကဒီလောက်ပဲပေါ့နော်အဆုံးလိုက်ပါကြည့်ရှုပေးကြတဲ့အတွက်ကိုအားလုံးကိုကျေးဇူးတင်တယ်ပေါ့နော်နောက်ဗီဒီယိုတစ်ပုံမှာပဲကျွန်တော်ပြန်ပြန်ဆုံတွေ့ချင်ပါမယ်အားလုံးပဲ bye bye